တသိန်းမှ9000အရှုံးပြန်သွင်းတယ်လေးတွေကမင်းဒီကောင်လေးပြချင်လို့ဒီကောင်လေးနော်ဒါလေးမင်းချစ်စရာလေးဒါလေးကပဲ15ပဲလေးပေါ့နော်တပဲလေးက15ပဲလေးဈေးနှုန်းဆိုလို့ရှိရင်မင်းတို့အသစ်ထဲမှာဆိုလို့ရှိရင်ဒါကျိုးခေါင်းပုံစံမျိုးလေးနော်ခေါင်းလေးကကျတော့ဒီလိုပုံစံလေးဒီလိုပုံစံကောင်းလေးเนาะနာကြီးချိတ်ကလေးနဲ့ပေါ့เนาะနာကြီးချိတ်ကလေးနဲ့ဒီလိုမျိုးလေးပဲ15ပဲလေးဖြစ်မယ်ဈေးနှုန်းလေးက12သိန်းပဲရှိမယ်ပေါ့เนาะဈေးနှုန်းက12သိန်းပဲရှိမယ်မင်းတို့အတစ်ထဲမှာဆိုလို့ရှိရင်73သိန်းနဲ့73သိန်းကျော်တယ်ပေါ့နော်73သိန်း5000 73သိန်း9000အဲ့ဝင်းကျင်လောက်ရှိမယ်ပေါ့ဒါလေးကပြန်သွင်းတယ်လေးဖြစ်တဲ့အတွက်12သိန်းအတီပေါ့နော်ဒါလေးတကုံးပဲရပါမယ်ရှင်ပြီးတော့ပြန်အောင်ပြန်လဲ3သိန်းမှ9000ပဲအရှုံးလေးနဲ့ပေါ့နော်ဒါလေးတစ်ခုပဲရပါမယ်ဒါလေးတချို့ရပါမယ်နော်စိုက်မလာပြီးအပိလည်းရပါတယ်ရှင် online ကနေမှလည်းရတယ် online ကနေဆိုလို့ရှိရင်တော့မင်းတို့ဟိုပါပေါ့online သမားတွေကကြတော့မင်းတို့10သိန်းထိပဲအိမ်ရောက်ငွေချေရတယ်เนาะ10သိန်းထက်ကျော်ရဆိုရင်တော့ငွေလွှဲရပါမယ်ရှင်လွှဲရမယ်ဆိုလို့ရှိရင်လည်းမင်းတို့ရဲ့ချက်ပေါက်တွေပါမယ်မေးပြီးပါเนาะ10သိန်းအထိပဲဒလီကကောက်ပေးတာမလို့ပါเนาะဒါလေးပါရှင်ဒါလေးပါ12သိန်းပါရှင်